ဒီနေ့အဲ့လိုမိင်္ဂလာပါဒီဒီဗီဒီယိုပိုင်းလေးရတယ်တော့ဘာလို့ရှင်းပြမလဲဆိုတော့ဒီကျွန်တော်ဒီ AZ 900ပေါ့နော်။ဒီနေရာမှာဒီ Microsoft Azure Fundamental ဒီ course ရေကျွန်တော်ပြသပြီ Introduction ပဲဖြစ်ပါတယ်။ Okay ဒီ slide လေးညာကိုကျွန်တော်အကုန်လုံးဒီဒီပေါ်တက်နေပြီးတော့ download ဆွဲပြီးသားဖြစ်နေတယ်။ နော်အဲ့တော့ဒီ slide ကိုဖွင့်ပြီးကျဆက်သွားကြရအောင်။ Okay ဒါရတော့ကြော်လိုက်မယ်နော်။ Okay ဒီ cost ကလေကျွန်တော်တို့อ่ะ Microsoft official ဒီ Microsoft certified trainer တွေပြီးရဲ့ cost ပါနော်သူရ official cost ပါ။ဒီမှာရှိတဲ့ slide တွေကကျွန်တော်ပြင်ထားခြင်းမရှိပါဘူး။ဒါ Microsoft อ่ะဒီ Microsoft certified trainer တွေအတွက်ဆိုပြီးသီးသန့်ပြရဲ့ဒီ slide တွေပါနော်။ Okay အဲတော့ကျွန်တော်နေဒီပေါ်တယ်မှာအကုန်လုံးမိတ်ဆက်ပြီးတာဖြစ်ပါရင် အဲ့ကျွန်တော်နာမည်အရဖျိုးဝင်နေပါတော့ဒါပေမဲ့ကျွန်တော်အများဖြစ်တော့ Facebook မှာအများဖြစ်တည်တယ်ကျွန်တော်ကိုကိုကောက်သူနေတည်ပြီဘောနော်လက်ရှိကတော့ကျွန်တော် Microsoft Certified Trainer တယောက်အနေနဲ့ကျွန်တော်ဆက်နေနေရယ်နော်အဓိကတော့ကျွန်တော်အကြောင်းမှကျွန်တော်တင်တာပေါ့နော် Okay နောက်တစ်ခုကကျွန်တော်ဒီမှာ MVP ပါနော်ကျွန်တော်ဒီ Microsoft ဓာတ်ပြီးရေကျွန်တော်ဒီ MVP ဆိုတဲ့အဝက်လေးတခုပေါ့နော်ဒါသူရဲ့ကိုဆော့နဲ့ပြသက်ပြီးရ ShareWin လုပ်တဲ့လူတွေဒီပေးတဲ့အဝက်တခုပါနော် Okay ဒါကျွန်တော်ကူလေကျွန်တော် message ပြီးသားဆိုတော့ကျွန်တော်ဒီ slide ကိုကြော်လိုက်မယ်နော်ဒါကကျွန်တော်ရဲ့ဒီ several profile link in ရဲကျွန်တော် youtube ရပါနော် youtube မှာကြာတော့ကျွန်တော်ဒီဒီ microsoft နဲ့ပတ်သက်ပြီးတော့အများကြီးကျွန်တော် share လုပ်တဲ့ video file လေးပေါ့နော် file လေးကျွန်တော်တင်ထားပါတယ်ဒါတော့ကျွန်တော် youtube မှာကိုဖြိုးဝင်လို့ညိုက်ပြီး share လို့ရပါတယ်နောက်တစ်ခုကကျွန်တော်တောင်းရဲ့ youtube channel လေးရှိပါတယ်ဒါတော့ကျွန်တော်ဒီ facebook မှာ auto share ပြီး share ဟိုကျွန်တော်ဒီ share တာပြီးတာဖြစ်ပါတယ်နော်နောက်တစ်ခုကကျွန်တော် link in profile ပါနော်ဒီဘက်ကကျွန်တော် link in link in မှာလေးကျွန်တော်ဖြိုးဝင်လို့ share နိုင်ကျွန်တော် profile ကိုတွဲမှာမယ် Okay ဒါကျွန်တော် link နေပြောကြည့်ပြပါတယ် okay ကျောင်းသားတွေနဲ့ပတ်သက်ပြီးကျွန်တော်ဒီ introduction ကျွန်တော်ဒီပေါ့တင်မလောက်ခိုင်းတာပေါ့เนาะတော်တော်များပြောကြတယ်အချို့ကတဲ့ဒီမှာကျွန်တော် discussion for ရ di no? so no? okay, ေ line, then, ာဘယ်လိုသု di, ano, ံးအောင်မသိရတဲ့အတွက်ကျွန်တော်ဟို video file တိခုနဲ့ကျွန်တော်ရှင်းပြထားတယ်เนาะအဲ့ပါကျွန်တော်ကအကွက်ကို idea topic တိခုကိုဖန်တီးလို့မရပါဘူးကျွန်တော်ဖန်တီးပြီးသားအချင်းချင်းမေးဆက်ရအောင်ဆို topic ကိုကျွန်တော်တို့နှိပ်ပြီးတော့မှမေးဆက်ရမှာဖြစ်ပါတယ်เนาะ okay ဒါတော့ကျွန်တော်ဒီ online မဟုတ်ဘဲနဲ့ကျွန်တော် offline တည်တဲ့ချိန်မှာပြီးတဲ့ facility ပေါ့ဒါလေးကျွန်တော် skill လို ਲੈ မယ် โอเคဒီ cost okay, နဲ့ပတ်သက်ဒီ cost ကတင်တော့အဓိကအပြည့်ကျွန်တော်တို့ဒီဒီ cloud ပေါ့နော်တဲ့ရှိကျွန်တော်တို့ cloud ကိုစတင်နိုင်လာမယ့်လူတွေအတွက်ကျွန်တော်တို့ foundation knowledge လို့ပြောလို့ရပါတယ်နောက်တစ်ခါတော့ဒီဒါကသူရဲ့ဟို domain ပေါ့နော် module 1မှာပါမှာ cloud concept နဲ့ပတ်သက် foundation ပါမင်းဒုတိယအကြခါကြည့် Azure Microsoft Azure cloud service မှာအဓိကတောင်းတဲ့ကျွန်တော်တို့ဝယ်လို့တုံးလို့ရရင် core azure service တွေတောင်းဆိုရှင်းပြပါမယ် အခုကမော်ဂျူလ်ပရိယာကြောင်းကျွန်တော်တို့ပါလို့ security privacy နဲ့ပတ်သက်တဲ့ဟာကြီးပါမယ်။နောက်ဆုံးတစ်ခုကတော့ဒီ Azure ကိုဝယ်သုံးတဲ့အချိန်မှာကျွန်တော်တို့ pricing ဈေးနှုန်းနဲ့ဘယ်လို support တွေရနိုင်တဲ့အကြောင်းကိုကျွန်တော်ဒီ cost မှာပါမှာဖြစ်ပါလိမ့်။ဒီ cost ကလုံးဝကျွန်တော်တို့ကူမစရလာမယ်သူတွေအတွက် cloud community ကိုစရလာမယ် Microsoft Azure ကိုစရလာမယ်သူတွေလုံးဝ foundation ဖြစ်ပါလေ။အဓိကဒီ cost ကိုကျွန်တော်ကျွန်တော် map slide တစ်ခုရှိရပါတော့เนาะ။တစ်ခုကကျွန်တော်1 day version 2 day version ဒါတော့ကျွန်တော်2 day version နဲ့ထည့်ထားပါပဲဒီ slide ကြီးကเนาะ။ Okay ဒီမှာပါတဲ့ကျွန်တော်တို့ဒီ topic တွေအကုန်လုံးကကျွန်တော် Isaac တိုင်းဟန်အတွက်ဆိုရင်ကျွန်တော်တို့ certification တနည်းအိဆန်အဲ့ဒီအိဆန်အတွက်ကျွန်တော်တို့ယူဝင်ချင်းဖြစ်ပါတယ် discount ကိုတက်ဖို့အတွက်ကျွန်တော်ဘာမှတို့ပြီးရောဟိုပြင်ထားစီရမလိုပါဘူးအဲ network နဲ့ system နဲ့ပတ်သက်ပြီး business လောက်ကြီးရဆိုကျွန်တော်တို့ဒီဟာလေလာလို့ရပါနော် okay ဒါဒီ cost နဲ့ပတ်သက်ပြီးကျွန်တော်ရှင်းပြချင်းဖြစ်ပါတယ်နောက်ထပ်ကျွန်တော်လေလာမယ့်ဟာဒီ pneumatic module 1ကကျွန်တော် block concept ပါ module 2ကခုနပြောခဲ့တဲ့ Microsoft မှာရတဲ့အတ ିକ ရောင်းတဲ့ core azure service တွေကြောင်း मौजूद 3rd အဒီမှာ Microsoft မှာရ Security, Blue Trust ရဲ့ Cloud Jio Security ကိုလွှတ်ထားတယ်။ Blue Privacy မျိုးနဲ့ကျွန်တော်တို့ထိန်းသိမ်းထားတယ်။ Blue Compliance ဖြစ်အောင်လွှတ်ထားတယ်။ Blue Trust လိုယုံကြည်လို့ရတဲ့အကြောင်းတွေတော့ပတ်သက်ပြီးဆွေးနွေးရမှာဖြစ်ပါတယ်။ Project Number 04ကတော့ကျွန်တော်တို့ဒီ Azure Account ကိုပဲသုံးရင်သူနဲ့ပတ်သက်တဲ့ Pricing နဲ့ Support တွေအကြောင်းကိုကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်။ Okay ဒါက Cost နဲ့ပတ်သက်ပြီးအဂျန်နာပါ။နောက်တစ်ခုကဒီမှာကျွန်တော်တို့စဉ်းစားနော်။ဒါဆိုရောဒီ အွန်မဲမီကျွန်တော်တို့ဒီ Azure AI Zen ကိုနောက်ထပ်ဗီဒီယိုတခုမှရှင်းပြပါမယ်။ဒါကကျွန်တော်တို့ Microsoft Certify ကျွန်တော်တို့ Azure Sentiment နောက်ဒီနံပါတ်လေးပေါ့။အဲ့ဒီနံပါတ်လေးရဖို့အတွက်ဆိုကျွန်တော်က AZ-900 ဆိုတဲ့ဥစားကိုဖြေမှရမှာပါပဲ။ AI Zen ပေါ့နော်။ဒီ AI Zen မှာကျွန်တော်တို့ပါလေရှားခိုင်လုံးနေပေါ့နော်။အဲ့တော့ပါလေဆိုကျွန်တော်ကိုယ်က consent နဲ့ protocol consent နဲ့ပတ်သက်ပြီးတော့သူ15 to 20ကျွန်တော် percentage ပါမယ်။ co azure service က1335ပါမှာ security 25 to 30 azure pricing 25 to ကျွန်တော်တို့တည်ပါနော်ဒီအရေငယ်မှုပါမှာအဓိကတော့ဒီ cost ကကျွန်တော်တို့ဒီ online cost တွေက169ယောဖြိုးအတွက်ကျွန်တော်တို့အထောက်ကူပြုမှာဖြစ်ပါတယ်ပုံမှန်နေ့လက်ရှိကျွန်တော်တို့ဒီအခြေအနေမှာလည်းဒီ Microsoft ရဲ့တချို့ဒီကိုဟာတွေပေါ့နော် class dia le di az 900 ko study people le ba wo pii tha ba da le ko ko le la lo ya ba de khu be language acca baeria pitte de nyaw jano lo di ma leksi myanmar lo pyo de twa pui pyo na le me lo tin ma de hoke a do khu jano di azure ko jano tin nei ne tacho let ti san mu lo ba no di ma lo jano official course so lo shin tu ne pat the san mu de pii de di ma lo jano ba wo thong pui mule so jano lo microsoft jano azure student account no azure di student lo pii de microsoft ka pii de azure ဒီလ so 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 ိ so ုပြတော့တူတိုင် account account အဲ့ account နေကျွန်တော်ဆမ်းမှာဖြစ်ပါတယ်အခုလက်ရှိတချို့ account တွေဖွင့်လာဆင်မပြောပြင်ိကိစ္စမရှိပါဘူးလောသေး account မလူသိပါဘူး account လိုရတဲ့အချိန်ညကျွန်တော်ဘလို့နောက်ထပ်ဒီ account ဖွင့်ဖို့ဖွင့်နည်းနဲ့ပတ်သက်ပြီးတော့ထပ်ပြီးတော့ကျွန်တော် tutorial တင်တော့လို့ရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ဒီ fundamental ကိုဒီနေ့မှခဏရခဲ့လိုက်ပါနော်